အင်နိုဆန့်မော်ဒယ်စ်အမည်ရှိတဲ့ပကြီးပညာရှင်၉ယောက်စုပေါင်းပကြီးပြပွဲကိုရန်ကုန်မြို့53လမ်းမှာကျင်းပနေပါတယ်။မောင်တူတင်ဆက်ထားပါရရှင်။ဟုတ်ကဲ့ပါဒီပြပွဲကိုအမှတ်143လမ်းမဟာဗန္ဓုလလမ်းနဲ့ကုန်းတယ်လမ်းကြားဘိုးတထောင်မြို့နယ်က43 Art Gallery မှာကျင်းပနေတာဖြစ်ပါတယ်။ကျွန်တော်တို့ဒီတလိษံလေးတွေပေါ့ချစ်ဆရာလေးတွေရေးတာဟိုပကြီးဆရာနဲတယ်လေ။နဲတယ်တီးတန့်ပြပွဲတွေလည်းလုတ်ဖြစ်ခဲ့တယ်ပေါ့နောက်တစ်ခုကတရားရေးတဲ့ဟိုပကြီးဆရာတွေကကြတော့တခြားဒီ group show တွေနဲ့ဝင်ပြီးပြရတာလည်းတိတ်အဆင်မပြေတော့ဘူးသူကတီးကြား subject လို့ဖြစ်နေတော့လေအဲ့ဒါနဲ့ကျွန်တော်တို့ကဒီအားလေးကိုရေးတဲ့ပကြီးဆရာ၃ယောက်စပြီးကျွန်တော်စုမိတာပေါ့စုမိပြီးတော့ဒီပွဲလေးကိုစဖြစ်တာပြီးခဲ့တဲ့နှစ်နှစ်ကပေါ့နော်ဒါ၃ချိန်မြောက်ပါကျွန်မကတော့ကျွန်မကအကြောင်းလေးတွေချစ်တော့လေအကြောင်းလေးတွေကိုပဲဒီနေ့ဒီနေ့ကတော့စီစေးနဲ့ရေးထားတယ်ခါတိုင်းနှစ်တွေကတော့ကျွန်မရောင်းရခဲ့တဲ့အနေနဲ့ရေးဒီနေ့ကတော့စီစေးနဲ့ပေါ့နော်သူကြတာတခုကတော့ကြားလေးတကောင်မှကျွန်မထပ်ပြီးတော့ကြောင်နဲ့သူကအမျိုးနယ်တူတာဘူးအလှပါတယ်သူတို့ရဲ့လှတဲ့ဟိုမျိုးလုံးရဲ့သဘောတဘာဝတွေအမွေးသဘောတဘာဝတွေတူတူပဲဆိုတော့ကျွန်မအဲ့ဒီကြားလေးကိုလည်းတကောင်ထပ်ရေးထားတယ်ဒီပွဲကိုနိုဝင်ဘာလ30ရက်ကနေဒီဇင်ဘာလ4ရက်အထိ5ရက်ကြာကျင်းပသွားမှာပါအဲဒီပွဲလေးကိုလာကြည့်ကြပါလို့သူများနဲ့မတူတဲ့ပွဲလေးလည်းဖြစ်တယ်တခြားပကြီးပြပွဲတွေနဲ့မတူတဲ့ဟိုအကောင်လေးတွေကြီးပဲစုဆောင်ပြီးပြတာစုပြီးတော့ပေါ့နော်အကောင်လေးကိုချစ်စရာအကောင်စုဆောင်ပြီးပြတာထားတဲ့ပွဲလေးဖြစ်တဲ့အတွက်ဟုတ်ကဲ့ဟိုဝမ်းသာပါတယ်ကျွန်တော်ဒီလိုမျိုးပြရတဲ့ဝမ်းသာပါနောက်နေ့တည်းဒီတက်ပုံများတဲ့ဟိုတိတ်ထန်နေပုံချစ်ပြီးတော့ဆွဲလူများများဟိုပါဖြစ်လာပုံကောင်းပါပုံများလို့ဒီနေ့ပြဝမ်းပါကြတော့အဲပဝန်းချင်းမှာအလွယ်ကိုတွေ့နိုင်တဲ့အိမ်မွေးတရိတ်ဆိုင်ရဲ့ဒီလမ်းမေးတွေမှာတွေ့နိုင်တဲ့တရိတ်ဆိုင်တွေကိုစက္ကူပေါ်မှာပဲရေစေးတွေအခိုင်းနဲ့တုံးပြီးတော့ဆွဲရတာဒီပွဲလေးကသမယိုးကြဒီဟိုအကြောင်းအရာတွေကနေခွဲထွက်ပြီးတော့ကျွန်တော်တို့ကဒီတဘာဝပဝန်းချင်းမှာရှိတဲ့အလှအပကလေးတွေတရိတ်ဆိုင်ကလေးတွေရဲ့ပုံကိုအထူးပြုပြီးတော့ရေးဆွဲထားတဲ့ပကြီးပြပွဲဖြစ်တဲ့အတွက်ကြောင့်ဒီပွဲလေးကထူခြားတဲ့ပြပွဲလေးဖြစ်တယ်။ပွဲလေးကိုလာရောက်ပြီးတော့အားပေးဖို့လိုအပ်တယ်အားပေးကြပါလို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာ။ပကြီးကားပေါင်း82ကားပြသထားပြီးပကြီးကားတစ်ကားကိုကြက်5000ကနေ5000အထိရောင်းစေးတတ်မှတ်ထားပါတယ်ခင်ဗျာ။ကျွန်တော်မောင်တူပါyou